သူဘာကိုဖြစ်တင်ခြင်းကဲ့ရဲ့ခြင်းရှုံးချရင်ဝေဖန်ခြင်းမှာဘာအားဖြင့်လုပ်လဲဆိုရင်တော့ကျွန်တော်တို့အများဆုံးအားဖြင့်သူဘာကိုကျွန်တော်တို့ကဲ့ရဲ့တော့မယ်ဖြစ်တင်တော့မယ်ဝေဖန်တော့မယ်ဆိုရင်ကျွန်တော်နံပါတ်1ကိုနဲ့နိုင်ပြီးတော့အရင်သူဘာကိုဝေဖန်တယ်ကိုနဲ့နိုင်တော့သူဘာကိုအရင်ကဲ့ရတာကိုနဲ့နိုင်တော့သူဘာကိုအရင်ရှုံးချဒါပေမဲ့ကျွန်တော်တို့ကဒီနေရာမှာသူ့ထက်တာကောင်းတာပဲမှာတခြားနေရာမှာကျွန်တော်တို့ကအားနည်းနိုင်တယ်ဗျ။ဒါပေမဲ့ယေရှုခရစ်တော်မင်းသူတစ်ပါးကိုကဲ့ရတော့မယ်ပြစ်တင်တော့မယ်စီရင်တော့မယ်ဆိုရင်ကိုအရင်ကြည့်ပါပဲ။ကျွန်တော်တို့ကဒီတစ်ချက်လေးမှာသူ့ထက်တာကျွန်တော်တို့ကပိုလုံနိုင်ပဲ။နောက်တစ်ချက်မှာကျတော့ကျွန်တော်အားနည်းနိုင်တာ။ကျွန်တော်တို့ကမစုံနေတဲ့လူဖြစ်နေတယ်။ဒါပေမဲ့ကျွန်တော်တို့ကအချင်းချင်းကအရန်လူစီရင်လို့မရဘူး။ဒါမို့ယေရှုကဘာပြောဆိုဒီတယောက်ကအကျွေးကိုလွတ်တယ်ဒီတယောက်အကျွေးအများကြီးရှိတာသူ့ရဲ့ရှင်တခင်သူ့ကြည့်ပြီးတော့ဘာလဲတနာလို့ဒီကောင်လေးကအကျွေးလဲဆက်လည်းမဆက်နဲ့ထောင်ထဲမှာနေတယ်ဆိုအကျွေးလွတ်ပေးလိုက်တယ်ဒါပေမဲ့အကျွေးလွတ်ခံရတဲ့သူကသူ့ဟိုမှာနောက်တော့အကျွေးရှိထားတာအဲ့အကျွေးကတော့နဲတယ်အဲ့သူအကျွေးသူ့ရဲ့တခင်အကျွေးပေးရမယ်တခင်ကသူ့ကိုစာနာတနာလို့အကျွေးနဲ့လွတ်ပေးလိုက်ပေမဲ့သူကသူ့ဘက်မှာအကျွေးရှိတဲ့လူကိုကြတော့မညာမသာအကျွေးဆက်ခိုင်းပြီးတော့ရိုက်နှက်ပြီးတော့ထောင်ထဲချထားတာအဲ့အမျိုးကကျွန်တော်ယေရှုခရစ်တော်ကမုန်းတယ်ဆိုတာပြောတော့မနစ်သက်ဘူးမကြိုက်ဘူးလို့ပြောတာကျွန်တော်တို့ကအပြစ်ရှိရဲ့သားနဲ့ဂျေဇုတော်တဲ့ကြောင့်ခရစ်တော်ရဲ့နာမတော်ကြောင့်အဖဖျားခင်ကျွန်တော်တို့ကိုဖြောင့်မတ်တော်လူပြီးတတ်မှတ်ပေးတာကျွန်တော်တို့ကိုချစ်ပေးတာကျွန်တော်တို့ကိုဂျေဇုတော်ခံစားခိုင်းတဲ့အရာမှာကျွန်တော်တို့ကစုံလင်လုံးလို့မဟုတ်ဘူးဒါကိုကျွန်တော်တို့မစုံလင်တာသိရတာနဲ့ကျွန်တော်ဘာလို့သူတို့ဘာကိုစီရင်မှာလဲသူတို့ဘာကိုကဲ့ရမှာသူတို့ဘာကိုရှုံးချမှာလဲဒါကိုကျွန်တော်တို့နားလည်သိချင်တယ်နံပါတ်1ကကျွန်တော်တို့ကိုစံတာလောက်တာကိုစံတာလောက်တဲ့တဘာဝကတော့မာနပါပဲငါဆိုရင်ဒီနေရာမှာဘယ်လောက်လုံနိုင်လဲငါဆိုရင်ဘယ်လိုသဘောထားနိုင်လဲငါဆိုရင်ဘယ်လောက်တော်တယ်ဆိုတော့ငါဆိုရင်ဘယ်လောက်ပူကောင်းအောင်လုပ်နိုင်ဆိုတော့နာဆိုတာတကယ်တော့မာနတစ်မျိုးပဲဘယ်လိုပြောမလဲအတ္တတစ်မျိုးနာတကောပါနာဆိုတဲ့အရာနဲ့တိုင်းတာပြီးတော့ကျွန်တော်တို့စီရင်တာဖျားခင်အဲ့လိုမလုပ်ခိုင်းဘူးနောက်တစ်ခုကဘာလဲဆိုရင်တူတော့ရှင်သူတော်မဆောအပ်ပါတယ်ငါဆိုနေတဲ့တဲ့